ဒီနေ့ကတော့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 
င်နေရာမြို့အထွက်တွေမှာရက်တန့်ဆောင်ဆိုင်နေကြတယ်လို့သိရပါဗျ။ဒါ့အပြင်မူဆယ်မြို့နဲ့နန်းဖက်ကကြေးရွာကြားမှာလက်နက်ကင်အဖွဲ့တစ်ဖွဲ့မှငွေကြေးကောက်ခံနေတယ်ဆိုတဲ့အတွက်နန်းပေါ့တရားစင်မှာမူဆယ်ဘက်မှလာတဲ့ယာဉ်တွေကိုရက်တန့်ဆောင်ဆိုင်နေတယ်လို့လည်းသိရပါဗျ။စက်တင်ဘာလ29ရက်နေ့နံနက်ပိုင်းကမူဆယ်မြို့နဲ့နန်းဖက်ကကြားမှာရှိတဲ့ထင်းရှုတော်မှာတနေရာကော့ခိုင်နဲ့နန်းဖက်ကကြားမှာရှိတဲ့ရှုကင်းတာမှာတနေရာကော့ခိုင်နဲ့တဲနီကြားမှာရှိတဲ့မန်ပြင်းတွင်တနေရာစုစုပေါင်း3နေရာမှာလက်နက်ကင်အဖွဲ့တချို့မှာတပြိုင်တည်းငွေကြေးကောက်ခံနေရလို့ကြားသိရကြောင်းရင်းမောင်းတွေကပြောပါတယ်။အဲ့လိုငွေကြေးကောက်ခံနေတဲ့ဆိုတဲ့သတင်းကြောင့်တိန်ဒီမြို့အထွတ်မှာမော်တော်ယာဉ်တွေစောင့်ဆိုင်နေမှုအခြေအနေနဲ့ပတ်သက်ပြီးမူဆယ်မြို့ကိုကုန်စည်သွားဖို့မဲ့ရင်းမောင်းတအုပ်ကအခုလိုပဲပြောပါတယ်။ဆောင်းမရောက်တဲ့ချိန်မှာတိန်ဒီကတမှာကားတွေအရောဆောင်းမတော်နေဆိုရင်ဆောင်းလာကဲဆောင်းမယ်။ဆင်းတာကျတော့ဒီကားတွေတည်းမပေါ်ရတော့ဘုံကတမှာလည်းကားတွေအစီအစဉ်တဲ့နေတဲ့ဒီနေ့ကိုဆိုင်ကြမှာမိကြမှာဒီဖလောင်ဖွဲ့ဆက်ပြီးတော့ဒါဆွဲထားလို့ဒီ5သိန်း7သိန်းလုံး3သိန်းဒီကမ္ဘောစာနဲ့ဒီကနာလေးကိုဆက်ပြီးတော့ပါတယ်ခုပြီးတော့အစင်းကြီးလည်းစင်းလာလေးပြဆက်ကြရတယ်ဘူးမမတည့်ရကြောက်ဘုံဆောင်နေတာဒီကိုချက်သားမှပြီးပါရယ်ဒါအပြည့်ကဆရာကျော်တော့ဆူဆောင်တော့ကျွန်တော်သိပါမယ်အကုန်စားချက်သားမှသားရှိရယ်အဲဘောသူသမီးချင်းနဲ့ရေခါကြိုးကြတော့အပေါ်မှာဖြစ်နေကြတဲ့တော်တော်ကြားရတယ်အဲသတင်းတော့အတိအကျမရှိရသေးဘူးဆိုခုလိုမျိုးဓာကြီးဖိတ်ပြီးတောက်တာလည်းရှားတော့ရှားပါဗျာတော်တော်ကြောက်ရယ်အဲပုံမှန်လည်းဖြစ်ပြမှုဖြစ်နေတော့တော့ရှားတယ်ဗျာအဲ့ဒါတော့ပုံဆန်းတော့သိနေတယ်ဆိုရင်အဲ့ဒါလည်းတော့ဖြစ်နေကြတော့ရှားနေတယ်အရင်ကလာရှိုးနဲ့မူဆယ်ကြားမှာရှိတဲ့ပြည်အောင်စုကားလမ်းမကြီးပေါ်မှာလက်နက်ကင်အဖွဲ့တချို့ကစက်ကြီးကောက်ခံမှုပြုလုပ်နေချိန်မှာအချိန်နှဲငယ်သာရင်မောင်းတွေကစောင့်ဆိုင်ခဲ့ကြပြီးမယ်ဒီကနေ့မှာတော့ရင်မောင်းများမနက်ပိုင်းမှနေ့လယ်ပိုင်းထိအချိန်တော်ကြာစောင့်ဆိုင်နေရတယ်လို့ရင်မောင်းတွေကပြောပါတယ်အဲဒီလိုတိန်ဒီမြို့အထွတ်မှာရင်းနေရက်တန်းစောင့်ဆိုင်နေရတဲ့အတွက်ရင်ကြောရှင်းဖို့လှုပ်ဆောင်နေပြီဖြစ်ပြီးတိန်ဒီနဲ့ကောက်ခံမှုကြားမှာစက်ကြီးကောက်နေတယ်ဆိုတာကိုတော့တိကျမသိရသေးဘူးလို့တိန်ဒီမြို့မှရဲစခန်းမှတာဝန်ကျရဲဝန်ထံတအုပ်ကပြောပါတယ်